တရားမောင်မီတရားပိုင်ရှင်ဖြစ်တဲ့ဘုရားရှင်ရဲ့ပုံတော်ကိုမှတ်စလို့ဂုဏတန်တကဗုဒ္ဓနုတ္တိပွားများကြမယ်အာရုံတို့တရားဓမ္မတွေရဲ့ကာယကံကုသိုလ်လေးကိုရှိဘုရားကိုမနောကအာယုယူထားသံဗုဒ္ဓဇံတိမာလောကိတ္တဓမ္မစုံဓာတိတလောဓမ္မုတိတိဓမ္မောဝေဒောသံဃောလောကနာတိဝိတောသရမဇုံနာတိရလော7400တောင်များမြောင်သာပသူတော်ကောင်းတရားတည်ဟူသောယောင်ကြီးဖြင့်အေးကြီးချမ်းမြေ့စွာထသောသံဃောလောကနာတိဝိတောသံဃာရောပေါင်းတိဟူသောเจตายาဇောဝံယုံချမ်းရန်အတ္တိလိမူပါ၏ထသောသံဃုရဇန်ဒီမဘယတိဟူသောတိတေကိုစစ်ကြစကဝနာရယတံလည်းချွေယုံဆန်းခွေကြီးသည်ဓမ္မဝိတောအမောင်းတကတို့၏အချုပ်အလင်းတကတို့၏အမောင်းဆိုးယုံမှန်မဲအဝိဇ္ဇာတိဟုသောအမောင်းငယ်ကြီးကိုပဏ္ဍုတ္တံပဏ္ဍုတ္တုတရားဒေသနာဉာဏ်ရောဝါဖြင့်ကောင်းစွာထွန်းတော်အလင်းရောက်အောင်ပေတော့တော်မူခဲ့ပါလိမ့်မည်တံဘဂဝန္တံအမောင်းပေခွင်းအလင်းကိုဆောင်တော်မူခဲ့ပါတော့မြတ်စွာဘုရားအားမေယမကံအမောင်းပေခွင်းအလင်းကိုဆောင်တော်ကြကုန်သောသာရောသမီးတော်ဘုရားဘက်တော်တို့သည်နမောကာယဝစီမနောရှိလည်းယဣဇလိညွတ်ကြောလက်စုံမူကရှိခိုးဥညွတ်ကြပါတော်သည်မြတ်စွာဘုရားဗေယာသာဓုသာဓုသာဓုပါဗျာဣဒိနသစ္စာဝိဇိနာဣတုနုတံဖို့ထုတ်ပြန်၍ဟောမန်းသောဝစီသစ္စာပဏမစကားကိုရွတ်ပတ်ပူသောကရောကြရာနေသောကြောင့်သံဃိမိလူရရနေပြပြပြမမဲကျွင်းကပယသောလုံးစုံလေးပြကုန်သောပါဏိနောအလူတကအလုံးမနဲ့ဓမ္မဒါနအလူရှင်မိသားစုများနဲ့တို့ယောသူယောသားယက်ွယ်သူယက်ွယ်သားမြို့သူမြို့သားပြည်နယ်သူပြည်နယ်သားတိုင်းသူတိုင်းသားနိုင်ငံသူနိုင်ငံသားကဘာသူကဘာသားတို့သည်ဤရောဂါဆံယောဂကသိမ့်မှလည်းကင်းကျင်ကြပါစေနေလောကသာကိုစည်ရင်စည်စည်ရင်ပေါင်းမှလည်းကင်းဝေးကြပါစေ။နိဗ္ဗာယသာမေယံကသိမ်းမှလည်းကင်းငြိမ်ကြပါစေ။နိဗ္ဗာယသာ96ပြာမေယောကတို့မှကင်းဝေးနိုင်ကြပါကုန်စေ။နိလောကသာမညှို့မမိန်တကောချင်းလို့မို့။စိုးရင်ချင်းကြောင်းကြချင်းပေါင်းမှလည်းကင်းဝေးနိုင်ကြပါကုန်စေ။သမ္မာမင်္ဂလာဤလောကီလောကုတ္တရာကောင်းကျိုးချမ်းသာတို့သည်ဝရံတို့တို့ပါနိုင်ကြပါကုန်စေ။သဗ္ဗလောကနံလူချမ်းသာနဲ့ချမ်းသာပြမချမ်းသာတို့တွင်မြင့်မြတ်သွားသောမေချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာကိုအေဒီကောင်းစွာမဲ့တွေဆိုင်ရောက်နိုင်ကြပါစေကုန်သတည်းကဲတဆင်ပြီးမေတ္တာဖြွတ်ကြရအောင်မေတ္တာကမ္မဋ္ဌာန်းစီပြန်ကြမယ်လူနဲ့ပြန်မှာလူနဲ့ပြန်တော်ဝါတော်ဝါချမ်းသာကိုစိတ်မြဲကြပါစေချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ကင်းဒိဋ္ဌိရှိလည်းငင်းချမ်းသာကြပါစေလည်းငင်းချမ်းသာကြပါ31ဝါ31ဝါတော်ဝါချမ်းသာကိုစိတ်မြဲကြပါစေချမ်းသာကိုစိတ်မြဲကြပါစေအန္တရာယ်ကင်းဒိဋ္ဌိရှိလည်းငင်းချမ်းသာကြပါစေသုဒ္ဓမြတ်စွာသုဒ္ဓမြတ်စွာသာသနာသာသနာရောဝါနေတို့လင်းပါစေရောဝါနေတို့ဘုရားမြတ်စွာဘုရားမြတ်စွာသာသနာသာသနာယောင်ဝါနေထက်လင်းပါစေယောင်ဝါနေထက်လင်းပါစေယဟန်သံဃာယဟန်သံဃာအလုံးမှာအလုံးမှာသာသနာတော်မြတ်ကြီးဆောင်ပါစေသာသနာတော်မြတ်ကြီးဆောင်ပါစေသာသနာလာမင်းသာသနာလာမင်းဧကဝိဉ္စအလင်းကဝတိပါစေအလင်းရောက်ကိုလက်ကံလက်ကံကျိုးကြီးညိုလေးမြတ်ကြပါစေကဝငိမ့်ချံနိဗ္ဗာန်စံမြန်းနိုင်ကြပါကုန်စေကဝငိမ့်ချံနိဗ္ဗာန်စံမြန်းနိုင်ကြပါကုန်စေYeah.
ီမာလာတော်သောယရနာသုံးပါးဆရာသမားများအား၎င်းဘဝလည်းနဲ့လို့ပကုံးလေးနဲ့တဲ့ဝါဘတ်တော်ကစီနေခြင်းတို့ဖြစ်အောင်ပြုမိခဲ့တဲ့မိခင်ပါခင်နှစ်ပါးအား၎င်းအရှင်အားသာသနာပြုနေရန်ပစ္စည်းလေးပါးတို့ဖြင့်ထောက်ပံ့ပူဇော်လေးရှိကြကုန်သောယဟန်တကယဟန်မအမြန်နဲ့ဝေယဝိဇ္ဇတကဓမ္မအပေါင်းတို့အားအရှင်သည်တရားအထုတ်ခြင်းတရားဟောခြင်းသာသနာပြုကုသိုလ်ဖြင့်ကျေးဇူးဆက်ပါ၏အလုံးချမ်းသာသောအရိယာပုဂ္ဂိုလ်ယူပြီးတော့တရားဟောတရားနှလုံးသွင်းကြရအောင်ကျန်ကျန်သာသာလေးထိုင်နိုင်ပါလေဘုရင်တို့ဘောဝါယနေ့ရက်သာပိုက်ကလေးနှစ်ခုပါပါတယ်ဘုရင်တရားဟောတဲ့အခါမှာလူတိုက်အောင်ဘုရင်မဟောပါဘူးလူရဲ့အကျိုးကိုသာလေဘုရင်တို့လိုလားပြီးဟောပေးပါလေဘုရင်လူတွေလွန်းလာအောင်မဟောဘူးဆွေးလာအောင်မဟောဘူးခန္ဓာကိုယ်ထဲမှာဘုရားရှင်အလိုတော်ကြဖြစ်တဲ့တံမောဏိယံကထံသာရဏိယံဓမ္မံပိသိထာတံမောဏိယံမြတ်မြတ်ဝမ်းမြောက်စေအပ်တော်သာရဏိယံအသက်ထဲဆုံးအောင်မြေစေအပ်တော်ဓမ္မံတရားတော်မြတ်ကိုတေတိတိဟောမေအမြဲမပြတ်အောင်မြေစေအပ်တဲ့တရားအမြဲမပြတ်ဝန်သာစေအပ်တဲ့တရားတရားဆိုတာစိတ်ကိုငြိမ်းအေးစေတတ်တယ်တရားဟောတဲ့ပုဂ္ဂိုလ်ကလည်းငြိမ်းအေးအောင်ကြိုတင်ပြင်ဆင်ထားရပါတယ်တရားဟောတဲ့ပုဂ္ဂိုလ်ကကိုယ်တိုင်ကငြိမ်းအေးနေမယ်ဆိုရင်တရားနာယူတဲ့ပုဂ္ဂိုလ်တွေတန်တမ်းမှာငြိမ့်ရတဲ့ဓမ္မတတ္တိလေးတွေဓမ္မစွမ်းလေးတွေကိုတရားနာရင်နဲ့နာကျင့်ကျင့်ကအတိတူဉာဏ်တို့ကိုရရှိမှာဖြစ်တယ်တရားဆိုတာကတခါတည်းနာပြီးရင်ပြီးဆုံးသွားပြီမဟုတ်ဒီတရားလေးကိုပြန်လေးပြီးအောင်မေရခဏခဏဆိုသလိုပြန်လည်ပြီးတော့သုံးသပ်ရတဲ့စင်ရင်ရဒါမှတရားပြန်သုံးသပ်လေးလေးအယတာရှိတာလေးလေးဒီတရားလေးကိုနှလုံးသွင်းလေးလေးအယတာရှိတာလေးလေးခန္ဓာကိုယ်ထဲမှာဘိန်းတို့တရားဓမ္မပြီးစိတ်ကပုရုသင်လို့ဆိုနေတော့ပုရုသင်ဆိုတာကပြိတ္တာထူပြောတဲ့ပုဂ္ဂိုလ်ပုရုသင်လို့ခေါ်တယ်ပုထုကိလေသည်ဇနေတိတိပုထုဇနာတဲ့ပုထုဇဉ်ဆိုတာကိလေသာတွေထူထောက်ထူထက်တဲ့လောဘဒေါသမောဟတို့ပြန်အမြင့်မပြတ်ရစ်ပတ်နေတဲ့ပုဂ္ဂိုလ်တွေအဲ့တော့တရားဟောတဲ့ပုဂ္ဂိုလ်တွေကလောဘတွေတိုးလာအောင်ဒေါသတွေဖြစ်အောင်မောဟတွေဖြစ်အောင်ဟောရင်ဒီလူတွေခမရတပူပေါ်နှစ်ပူထပ်ဖြစ်တယ်ဒါကြောင့်တရားဆိုတာကဘုရင်တို့ကိုရိုးရိုးပြောရင်တော့တရားလို့ပြောတယ်ဒေသနာတော်ဒီဘုရားအလိုတော်ကြကတော့ဓမ္မဓမ္မတဲ့ဓမ္မတရားကဆောင်းတယ်ဘာကိုဆောင်းတယ်လဲဘဝကံတရာဩတ္တရိဏအတ္တတဒါရိဏတိဓမ္မောဘဝဒီဟုသောအခဲခဲမန္တန်မြတ်ဒီကထုတ်ဆောင်တဲ့စင်ရဲ့ဒီဒုက္ခပေါင်းမြောင်များစွာတို့ကထုတ်ဆောင်ယူတတ်တဲ့တွေ့တာဓမ္မအဲ့ဒီဓမ္မကိုမက္ကလို့လည်းသုံးမြန်တယ်ကိလေသာမာရံတောနိဗ္ဗာန်ကိစ္စတိတိမက္ကောကိလေသာအိုကြီးနာခြင်းသိခြင်းကိုဖြစ်စေတဲ့ကိတ္တတရားတွေကိုမာရံတောပေတ္တောနိဗ္ဗာန်ဒုက္ခတွေခြုံငင်းယုံသိတဲ့နိဗ္ဗာန်ချမ်းသာကိစ္စတိသွားတတ်ဤဣတိတ္တမတော်ကြောင့်မက္ကောမက်မိဤဩအဘယ်လေးဘုံရောက်စီနေတဲ့အကုသို့အာယုန်တို့ကိုပယ်တတ်ပြီးတော့ဩကြီးကြီးနဲ့နိဗ္ဗာန်ဓာတ်ဩ
စီယမရှိတဲ့နိဗ္ဗာန်နာစီယမရှိတဲ့နိဗ္ဗာန်သီစီယမရှိတဲ့နိဗ္ဗာန်နဲ့တဏိဗ္ဗာန်ချမ်းသာကိုညှို့ကိုင်းစေတတ်သောစွန်းအားကိုမေကာလို့ခေါ်တယ်ညှို့တဲ့နိဗ္ဗာန်ကိုညှို့တဲ့နိဗ္ဗာန်ကိုညှို့နီးလေးဒီနေ့တရားနာတဲ့ပုဂ္ဂိုလ်ကမညာဘုံဉဏ်ကိုကျေးဇူးပြုစီနိုင်တဲ့အတိလေးကိုယူဖို့အတွက်တရားနာဖို့လာတာဟောတဲ့ပုဂ္ဂိုလ်ကလည်းပဲဒီတရားကိုပဲဟောပြရတယ်။ဘာကြောင့်လဲဆိုဘုန်းကြီးတို့တရားဓမ္မတွေကြည်စမ်းသာနာလောကတစ်ချောင်းလုံးမှာဥပဲရတဲ့ဘဝတွေကနေလာအများကြီးလားနာခဲ့ရတဲ့ဘဝတွေကနေလာအများကြီးလားအားွယ်မရွယ်ဆွေွယ်မျိုးွယ်မိသားစုပြည့်ပြည့်ပြီးတောကတွေရင်ွယ်ပိုက်ပြီးလောကအလယ်မှာလောကတွေဖြစ်ပြီးတော့တည်ခဲ့ရတဲ့ဘဝတွေကနေလာအများကြီးလားများကြီးပါဗျာအလွန်များပြားခဲ့ပါတယ်ဒါတော့အိုစီတဲ့တရားတွေနာစီတဲ့တရားတွေသိစီတဲ့တရားကိုထပ်ဟောရင်တရားနာမှန်ပါမလားမှန်ပါဗျာဟောခြင်းကိုကျေးဇူးရှိပါမလားရှိပါဗျာဒါကြောင့်တောဘွဲအိုင်ဘွဲဂဏိုင်ဘွဲဒီဂါထောင်ပေါင်းရာထောင်မကဟောပြီးနာယူရပြီညာတော်လည်းပဲတဲ့တကယ်အနှစ်ရှိတဲ့ဂါထာတစ်ပိုက်ကလေးလောက်နာယူရတာကကိုကျေးဇူးများပြားချတယ်ဟုတ်တယ်လားမှန်ပါဗျာပြီးတော့တရားဟောတဲ့အခါမှာသူတို့ဘာကိုအတင်းပြောပြီးတော့မဟောတဲ့တပ္ပတပုဂ္ဂိုလ်ကိုဒုက္ခဖြစ်စေတတ်အောင်မဟောတဲ့တပ္ပတပုဂ္ဂိုလ်ဒေါသတွေလောဘတွေမောဟတွေဖြစ်စေတတ်အောင်မဟောတဲ့ဟောမိလိုက်ပြီဆိုတော့ပုထုဇဉ်စိတ်ကအတိတ်အတိုင်းလေဒေါသဖြစ်အောင်လည်းပြောလိုက်ပြီဆိုတန်းဆိုဒေါသလေးဖြစ်တယ်ဟုတ်တယ်ကွာဘာမှန်းလဲကွာဘယ်ပုဂ္ဂိုလ်ဟိုပုဂ္ဂိုလ်အကုန်လုံးပြဿနာလေးဖြစ်ကြောကဲတရားနာတာလားမတရားနာတာလားတရားနာပါဘုရားလောဘဒေါသဒီမောဟတွေဖြစ်သွားရင်မတရားဖြစ်တယ်နော်ဟောတနာကြီးဟောရင်တော့ဟောတဲ့ပုဂ္ဂိုလ်တဏ္ဍမှာလောဘဒေါသမောဟတွေနဲ့ဟောနာတဲ့ပုဂ္ဂိုလ်တွေလောဘဒေါသမောဟတွေနဲ့နာနေရတော့တရားဝဲလားမတရားဝဲလားတရားပါပါဘုရားဒါလေးတွေဘုန်းကြီးတို့တရားဓမ္မပြီသိစီခြင်းနဲ့ဗျာတရားဆိုတာကငြိမ်းအေးတယ်နော်တရားဆိုတာပါလေငြိမ်းပါအေးဘုရားရှင်အဆုံးမှာတရားတော်မြတ်ကိုဟောတဲ့ပုဂ္ဂိုလ်ဒီအရေးကြီးပါဟောတဲ့ပုဂ္ဂိုလ်ကအရေးကြီးလိုက်တဲ့ခါမှာလူတွေရောက်တာမရောက်တာလူများတာလူနည်းတာအာရုံမဆိုင်ရဘူးဒီတရားတွေဟောလိုက်လို့နာယူတဲ့ပုဂ္ဂိုလ်ရဲ့စိတ်နှလုံးသားထဲမှာဓမ္မဆိုတဲ့စွန်းအားလေးတစ်ခုဓမ္မဆိုတဲ့ငြင်းရတဲ့အသည့်လေးတစ်ခုနှလုံးရင်ထဲမှာတိ့ခွင့်ရသွားပြီငါးမိနစ်လောက်အော်မြတ်စွာဘုရားဟောတော်မူတဲ့တရားတော်ကြီးတန်ဖိုးရှိလိုက်တာလို့နာပြီးကျင့်တဲ့နာကျင့်ကျင့်သွားတဲ့တရားဓမ္မမြန်းရဲ့နှလုံးရင်ထဲမှာဓမ္မတတ္တိတိကဖက္ကနေဖက္ကနေဖက္ကနေကိန်းချလိုက်တယ်အဲ့ဒီကိန်းကြလိုက်တဲ့အတိလေးကတတန်တရားလို့ဘာတကားပိတ်ပြီအပေတကားပိတ်တယ်နော်ဘာတကားပိတ်တယ်ဘာတကားပိတ်ပါအဲ့ဒီအပေတကားပိတ်တဲ့အတိလေးကြီးဒကာမများရဲ့နှလုံးရင်ထဲမှာကိန်းလိုက်ပြီးဆိုမှပြင်တရားနာရကြုံမနှက်ဘူးလားနှက်ပါပါရဲ့ဘုရားတခါတွေ့ရင်တခါတွေ့ရကြုံနှက်ထသည်ဘသူအဆုံးမဘုရားရဲ့အဆုံးမဘုရားရှင်နေတတော်တော့ကတရားနာတရားဟောကြတယ်ဘုရားရှင်ကရောတရားနာရီရံတော်ရှင်မြတ်တွေတရားတဝဲတဝဲမှာလူတွေထောင်ရှိပြီးတော့သောတာပန်တည်ကြ။ရာထောင်ရှိပြီးတော့သောတာပန်တည်ကြတယ်အရိယာတွေဖြစ်ကြ။ဟောတဲ့ပုဂ္ဂိုလ်ကလည်းပဲဘာကိုကြည့်ပြီးဟောတယ်။ရိုးရိုးလေးပြောတူတူလေးပြော။ဘာကြည့်ပြီးတရားဟောတယ်။ဟောတဲ့ပုဂ္ဂိုလ်ကခန္ဓာကြည့်ဟောတာနော်။နာတဲ့ပုဂ္ဂိုလ်ကတော့ခန္ဓာကြီးနားပါဗျာကျေကျေလေးဖြေခန္ဓာကြီးနားပါဗျာသစ္စာမတောင်းဘူးဟုတ်လားရေစခန်းကလာမဖမ်းဘူးဟုတ်လားစက်တက်ကလာမဖမ်းဘူးဘုန်းကြီးတို့ကတရားသာဟောတာမတရားမဟောဘူးဟုတ်တယ်လားအေးဒီတော့ခေါ်တဲ့ပုဂ္ဂိုလ်ကလည်းဘာကြည့်ပြီးဟောတာခန္ဓာကြည့်ပြီးဟောပါဗျာနာယူတဲ့ပုဂ္ဂိုလ်ကလည်းပဲဘာကိုကြည့်ပြီးနာတတ်ဖို့လို့ခန္ဓာကိုကြည့်ပြီးနာတတ်ဖို့လို့အရှိနဲ့အတိနဲ့ကံရင်ပြီးတော့ခန္ဓာပြစဉ်ပေါ်မှာညာလေးနဲ့သွေပြီးတော့နာယူဝဲပဲနာရနာရတဏှာကြီးပဲနာရနာရအဲ့ဒီနာယူတဲ့မှာနာကျင့်ကျင့်တာနော်
နာလိုက်ခန္ဓာကိုယ်ညင်သွင်းလိုက်နာလိုက်ခန္ဓာကိုယ်ညင်သွင်းလိုက်အော်မှန်လိုက်တာမှန်လိုက်တာဘုန်းကြီးတို့အခုဒီနေ့ကတော့ပြောကြတယ်အင်းကိုစိုးကြီးတို့နဲ့တက္ကသိုလ်ကြီးတို့ပြောကြတယ်ဘုန်းကြီးတရားကြီးအခုကုန်ခဲ့တဲ့နေ့ကဘုန်းကြီးတက်တော်53နှစ်ပြည့်တော့ကအပေါက်930အမီစရိထုတ်လိုက်တာကျေးဇူးများလိုက်ကြတာဒီနေ့ဘုန်းကြီး954နှစ်ပြည့်မှာပုတ်ပေါင်းဒုတိယပိုင်း940ထုတ်လိုက်တယ်ကိုဒီမှာတော့ဖြန့်တာမို့ဟုတ်လားမှန်ပါဗျာအဲ့ဒါလေးဒီကိုနာခွင့်ရတဲ့ပုဂ္ဂိုလ်တွေအိုးဘယ်သွားသွားပဲလားတရားရတဲ့ပုဂ္ဂိုလ်တော်တော်များများရှိသွားကြပါဗျာအလုပ်ပေးတရားလေးပါလာတယ်နောက်ဆုံးမှတော့ဘယ်ထိုင်တဲ့အခါမှာဩဝါဒလေးဒီဘယ်လိုမှတ်လိုက်ဘယ်လိုနှလုံးသွင်းလိုက်ဘယ်လိုခန္ဓာကိုယ်ညာဆိုင်လိုက်နေလွယ်လို့ကြည့်ဘယ်လိုပြန်လေးပြန်တဲလိုက်မှတ်ပုဂ္ဂလေးတွေချုပ်ပုဂ္ဂလေးတွေချုပ်ခွင်းနဲ့ချုပ်ချစ်ကိုက်အောင်အလုပ်ပေးကျင့်နေလေးကိုအဲ့ဒါလေးကိုနာပြီးတချို့ချုပ်ပုဂ္ဂိုလ်တွေအင်းဘုန်းကြီးတို့အဲဒီတော့ပါဆိုရင်ဘုန်းကြီးတရားဝတ်မှာဘာသာရှားတွေတော်တော်ရောက်ကြဘာသာရှားတွေလူမရှိတဲ့အခါဘုန်းကြီးစီရောက်တယ်ရောက်ပြီးတော့ဘုန်းဗျာတပည့်တော်ရဲ့အတော်ကလေးဘုန်းတရားကိုနာရပြီးတော့တက္ကသိုလ်မှာတပါးတယ်အစရိတရားနာရေးနာရေးနဲ့ဘုန်းရဲ့တည်သွားတာတပည့်တော်တို့ကိုလည်းတူတူလေးပြောခဲ့တယ်နောက်ဆရာတော်ရဲ့တရားကိုနာဖြစ်အောင်နာကြယောဆရာတရားတော်ဟာမိတိပုဂ္ဂိုလ်ဘုမပုဂ္ဂလတိတံမှာပြောဓမ္မတိတံဟောတယ်ခန္ဓာဉာဏ်ရောက်တဲ့တကယ်ဖရာအလိုလေဟောကြည့်တော့ဒီလိုဒီတရားကိုမရအရနားထောင်ကြငါဟောဒီပစ္စည်းတွေကိုလည်းတောပြီးတော့လှူပြီးတော့ငါမရှိတဲ့နောက်ပိုင်းမှာအဲ့ဒါလာပြီးတော့သင်္ကန်းတွေပါတာရှားတွေလာလှူကြအသည့်တွေယူကြဒါကြောင့်လေတရားဆိုတာကဘုန်းတို့ဗုဒ္ဓဘာသာမှာဒီတရားနာရမှာကျင့်ရမှာမဟုတ်ဘူးနော်လူမျိုးရေးရှိသလားတရားမှာလူမျိုးရှိသလားမရှိပါဘူး။ပုဂ္ဂိုလ်ရရှိသလားမရှိပါဘူး။မရှိဘူးနော်။ဘယ်လူမျိုးပဲကြင့်ကြင့်ဘယ်လူမျိုးပဲနာယူနာယူနာယူမှတ်သားခွင့်ရလိုက်တဲ့ပုဂ္ဂိုလ်ရဲ့နှလုံးသားရင်ခွင်ဤဘာဖြစ်သွားပါလိ။ငြိမ်းအေးပါတယ်။ဘာဖြစ်ပါလိ။ငြိမ်းအေးပါတယ်ခင်ဗျာ။ဘာဖြစ်လို့ငြိမ်းတယ်လဲမင်းကြီးတရားစစ်တရားမှန်မို့လို့။ဟုတ်တယ်နော်။တရားတပွဲတပွဲမှာဟောတဲ့ပုဂ္ဂိုလ်နာတဲ့ပုဂ္ဂိုလ်ဒီဟောတဲ့ပုဂ္ဂိုလ်နဲ့ညီညီပြီးတော့နာယူတဲ့ပုဂ္ဂိုလ်အိုမှန်လိုက်တာမြတ်စွာဘုရားဟောတဲ့တရားတို့ဒီမှန်လိုက်တာမှန်တဲ့ကောင်းလေးညီလူညီလူခန္ဓာအခြေညာသိနေတက်လို့ကက်လို့ကက်လို့သုံးသရင်းနေသူနာရင်းနာရင်းနဲ့ပြင်ဖြက်ဆိုရင်အပယ်ပိတ်တဲ့တရားနဲ့ကိန်းသွားတော့ဩလူဖြစ်ကြုံမနှက်ဘူးလားဘုရားနာမည်ပေးတဲ့လူဘဝအနှစ်သာရတော့တယ်နော်လူဆိုတာကုသလီအကုသလီမနတိသာဏန္တိတိမနုတော်တဲ့ဒါကအကုသို့ပဲဒါကကုသို့ပဲအကုသို့တရားကိုပြုလို့မယ်ဆိုရင်ပစ္စုပန်မှာလည်းမကောင်းဘူးပြေးမယ်တန်တရာတစ်ချောင်းကိုလုံးမှာလည်းပဲမကောင်းတဲ့အကျိုးပြေးမယ်နားလည်ပြီနော်အကုသို့ကကောင်းကျိုးလားဆိုးကျိုးလားဆိုးကြပါဗျာ။ဒေနကံမေနကယသဗေဒပရမရဏဒုက္ခတေဝိနိပါဒဥပပစ္စတိသောသောကာယကံမကောင်းတဲ့အကုသို့ကာယကံဤမကောင်းသောအကုသို့ဝစီကံဤမကောင်းသောအကုသို့ကမနောကံဤကာယသခန္ဓာကိုယ်ကြီးရဲ့ပေရယပစ္စည်းပြီးဒီမှာပရမရဏနောက်ကာလ၌ဒုက္ခတိမကောင်းသောသူတို့ရဲ့လာရဖြစ်သောဝါဒုက္ခတိမကောင်းသောကိုမူရနှုတ်ဝါစိတ်မူရတပည့်ကြံတန်းလာသောပုဂ္ဂိုလ်များရဲ့သွားရဖြစ်သောဝိနိပါဒံဘယုဘေကြောက်ရဖြစ်သောနိရိယံငရေတုဥပပစ္စေတိကဲ့ကြောင့်ရပါပြီ၏မကောင်းသောကိုယ်နှုတ်စိတ်သုံးပါရှိတဲ့ပုဂ္ဂိုလ်တို့သည်အဲ့ဒီမကောင်းတဲ့ကံကဘယ်ကိုပို့မလဲအပယ်လေးပုံတဏှာပို့မယ်ဟုတ်တယ်လားဒေါဒသန္ဓာတိတဏှိယဥပပစ္စတိနှလုံးသွင်းမှားရင်းတဲ့နှလုံးသွင်းမှားတဲ့ဒေါဒအကုသို့အာယုံကငရေပြပို့မယ်လောဘပိဋ္တဝိတယံဟောသည့်လောဘကံသည်ပိဋ္တမောဟကတရိစ္ဆာန်အတူတကယ်ပို့မယ်ကဲဘုန်းကြီးတို့တရားဓမ္မတွေတရားအတိတို့ဖြင့်စိတ်ကလေးကိုသုံးတတ်မှုမထားတဲ့ပုဂ္ဂိုလ်တရားအတိညာတို့ဖြင့်စိတ်ကလေးကိုမပြုတ်ပြင်ထားတဲ့ပုဂ္ဂိုလ်ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်မိသည်ပုဂ္ဂိုလ်မဆိုးကုသိုလ်ဖျားခြင်းအဆုံးမဖြင့်ဓမ္မဆိုတဲ့ညီတော်ဝိပဿနာညာအာယုံတို့ဖြင့်သုံးတတ်ဆင်ခြင်အထုံမှုမရှိတဲ့ပုဂ္ဂိုလ်မှန်တယ်များတို့သည်ရုပ်လည်းကျမ်းလည်းစိတ်လည်းကျမ်းတယ်ဟုတ်တယ်လားစိတ်ကျမ်းတော့ရုပ်ကျမ်းတာပေါ့စိတ်ကျမ်းရင်ဘာကျမ်းလဲရုပ်ကျမ်းပါဗျာဘာဖြစ်လို့စိတ်ကျမ်းတယ်လဲမင်းဘသူအဆုံးမနဲ့မတွေ့ထီထားလို့ရရရဆုံးပါ
ေးမြတ်စွာဘုရားရှင်ဆုံးမအပ်သောတရားအတိတို့ဖြင့်တွေ့ထိမှုမရှိသောစိတ်ဤရင်လာတဲ့ဟုတ်တယ်လားဘုရားဆုံးမအာယုန်တို့ရဲ့ခန္ဓာအစဉ်ကိုညာချင်ပြီးတော့သုံးတန်မှုဆင်ញင်မှုပွားများမှုအားတုံးမှုမရှိတဲ့ပုဂ္ဂိုလ်တဏ္ဏမှာတရားသည်မရှိကျမ်းတဲ့စိတ်ကလောဘနဲ့အပေါင်းများတာကိုလောဘနဲ့တဲ့အလုပ်ကိုမလုပ်ဖြစ်ဟုတ်တယ်လားလောဘနဲ့တဲ့အလုပ်ဆိုတာကဒါနကုသိုလ်ကောင်းမှုတွေကိုမပြုလိုချင်ဘူးမလွတ်ရှင်ဘူးငါပစ္စည်းတွေကိုပေးလိုက်ကမ်းလိုက်လူများလူလို့ရှိရင်ငါကုန်သွားမယ်ငါမိသားစုအတွက်ဆုသွားမယ်အဲ့ဒီစိတ်ဟာလောဘပါတယ်လေမလူရဲ့မတန်းရဲ့ဟုတ်ကဲ့လားအဲ့ဒါလိုမလူရဲ့မတန်းရဲ့ပဲနဲ့သုတိတည်းထားခဲ့မယ်ဆိုရင်ကဲမမျောလင်းပဲယောဂါကြီးတကုတ်တိုင်းကနေဝင်လိုက်ရောပါတတ်နိုင်သေးလဲတတ်နိုင်ပါဗျာတေမကခြာခဲ့တဲ့ပစ္စည်းဥစ္စာတွေကိုယ်တော့ကဘာယူသွားလို့ရမရပါဗျာမနေရလို့တရားတော့ကကိုယ်တော့ကိုကဘာများပါမှာပစ္စည်းစုစုတခုမှပါကိုပြုထားကံများကိုယ်တော့ပါကိုပြုတဲ့ကုသိုလ်ကံအကုသိုလ်ကံနှစ်ခုပဲရှိတယ်ဟုတ်တယ်လားဘုရားကအာဟုတရံဘိကဝေပဇဟထကုသရံဘိကဝေပါဝေတအာဟုတရအပယ်လေးဘုံရောက်စီနိုင်သောမကောင်းသောကာယကံမကောင်းတဲ့ဝစီကံမကောင်းတဲ့မနောကံမန္တန်မြတ်တွေကိုပဇဟထကြိုတင်ပြီးတော့ပယ်စွန်ကြကုန်လောမင်းတို့တဏ္ဍာန်ထဲမှာအပယ်လေးဘုံရောက်စီနေတဲ့ကျန်းနံလာစွာသောလောဘတက်တဲ့ကျန်းနံနဲ့လောဘတွေကျန်းနံနဲ့ဒေါသတွေကျန်းနံမောဟတရားကိုကြိုတင်ပြီးတော့ဘာလုပ်ခိုင်းလဲပယ်ထားကြ။ကောင်းကျိုးပေးလို့လားဆိုးကျိုးပေးလို့လား။ဆိုးကျိုးပေးလို့ပါဗျာ။ကိုသလံဘိကဝေပါဝေတဘိကဝေအိုကြီးနာကြီးသိချင်းကင်းရနေဘူးတာတို့လိုလားတောင်းတာကြကုန်သောစေတားရှင်သမီးပေါင်းတို့ကိုသလံအိုကြီးနာကြီးသိချင်းကင်းရနေပံကိုရောက်စီနိုင်တဲ့ကိုယ်အမှုရာနှုတ်အမှုရာစိတ်အမှုရာမန္တမြတ်တို့ကိုဘာဝေတပွားများကြကုန်လောကိုယ်တလံဥကြီးနာကြီးသေးကြီးကင်းကြီးရဖြစ်သောနိဗ္ဗာန်ချမ်းသာကိုမျက်မှောက်ပူစီနိုင်တဲ့လောဘတွေနေတဲ့ဒါနကုသိုလ်တွေလောဘကိုဆိုးစီတဲ့ဒါနကုသိုလ်တွေဒေါသတွေညှင်းတဲ့သီလကုသိုလ်တွေမောဟတွေချုပ်ကြီးယုတ်သိနေတဲ့ဝိပဿနာဘာဝနာကုသိုလ်တရားတွေကိုဘာဝေတအခုလဲပွားများကြနောင်လဲပွားများကြကုန်တော်ဝိညာဉ်တို့ဒီစိတ်မှာစိတ်ဟာစံကျင်ပဲအာယုံနဲ့တွေ့လိုက်တဲ့ခါမှာငွေလေးများခေါင်းထိတိုင်းဆိုခေါင်းမထောင်လာဘူးလားမှန်ပါပါဘုရားဒေါသပင်ကိုယ်သူ့ပင်ကိုယ်တိုင်းဆိုရင်ဘာမှမလုပ်ဘူးနော်မှန်ပါဘုရားဝိညာဉ်တို့တခါတော်ထဲမှာသတင်းသုံးနေတော့ဝိညာဉ်တို့လို့မှာ6ပတ်ပြီးပြီးနေရတဲ့မွေလေးအဲ့တော့တနေ့ကြတော့ကိုရင်းနှီးနေကြဒီကောင်လေးအသားလေးတနေ့ကြလက်ကလေးနားလေးဖုံးပြီးတကယ်အသားလေးတင်းတင်းဆုပ်ကြည့်တယ်မင်းကွာမင်းတို့တရားထိုင်ဖို့မရဘူးဆိုသားလိုက်ကင်ဒိုင်းဒီကောင်လေးထောင်ကြွားလိုက်စိတ်ကလေးကနည်းနည်းလေးသူ့ပေါ်မှာဒေါသရဲ့တော့မဟုတ်ဘူးနည်းနည်းလေးတင်းကြည့်လိုက်တဲ့အခါမှာဖြတ်ဆွေအဲ့ဒီမွေကခေါင်းထောင်လာတာအဲ့ဒီတော့မှမင်းနဲ့ထောင်ကြည့်တရဏဂုံသုံးပါဟောငါးပါးသီလတွေဟောမင်းမင်းနဲ့မင်းရဲ့စိတ်ကိုတင်းရဲ့စိတ်ဟာဒေါသဖြစ်နေတယ်ဘုရားတော်တဲ့မှာလည်းပဲဘာတွေ့တွေ့တရားဟောတာလဲဝေလဲဟောတာပဲကင်းလဲဟောတာပဲလိတ်တွေ့လို့ဟောတာပဲဒီဘုရားတော်အကြောင်းကတော်ဘုန်းကြီးဆိုတော့တော်အကြောင်းပဲပြောတာအဲ့တော့ဒီစိတ်ကလေးကခက်ချန်တဲ့စိတ်လေးကနည်းနည်းလို့ဆိုရင်တစ်ဖက်သားပေါ်မှာဖြစ်စေတတ်တယ်ကျန်းသာစီတတ်တယ်။နူးညံ့တဲ့စိတ်ကလေးကတစ်ဖက်သက်ကိုဘာဖြစ်စီတတ်တယ်။နူးညံ့စီတတ်တယ်။ဟုတ်တယ်လား။ဟုတ်ပါပါဘုရား။တရားဆိုတဲ့အလုကစိတ်ကိုဘာဖြစ်စီတတ်တယ်။နူးညံ့စီပါလေဘုရား။အသက်ကြီးတဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ငယ်တဲ့ပုဂ္ဂိုလ်ဖြစ်ဖြစ်ဓမ္မဆိုတဲ့အတိကလေးဝိပါဒနာခန္ဓာရဲ့ဖြစ်စဉ်ခန္ဓာကိုယုတ်တဲ့နာနဲ့ပရမတ်တ္တသားတို့ဖြစ်ချင်းဖြစ်ချင်းလက္ခဏာတက်ကလေးကိုလှမ်းလို့တွေ့ကြည့်ထားတဲ့ပုဂ္ဂိုလ်ရဲ့ဉာဏ်စွန်းအားစွန်းရည်လေးတွေဟာအလိုလိုစိတ်ကိုနူးညံ့ပြီးတော့အော်မြတ်စွာဘုရားရှင်မိန့်တော်မူတဲ့တရားဒီမှားလိုက်တာဒီရုပ်ဒီနာဒီခန္ဓာကိုယ်ကြီးဒီချိန်မှန်များသာဖြစ်ပြီးပြည့်စည်နေပါပေါ့လားလို့အဲ့ဒီပေါ်နေတဲ့နေရာ
တောင်းတာလေးဘောဘောတင်းတာလေးဘောဘောထုံတာလေးဘောဘောကျင်တာလေးဘောဘောကြိုက်တာလေးဘောအောင်တာလေးဘောဘောပူတာအေးတာဘာလေးပေါ်ပေါ်တဲ့နေရာထင်ရှားလို့နေရာပေါ်ခန္ဓာပေါ်မှာတတိနဲ့ထောက်ပြီးတော့စိတ်ကလေးချော့ချလိုက်ခန္ဓာချော့ချလိုက်အေးချမ်းသောစိတ်လေးဖြင့်ညှက်ကိုင်းပြီးစိတ်ကိုညှက်ကိုင်းပြီးအဲ့ဒီနေရာလေးကိုညှက်ကိုင်းပြီးကြည့်တဲ့အခါအကြည့်ခံအာယုံဖောက်ပြန်မှုသဘောလို့ဒီစက္ကန့်နဲ့စက္ကန့်နဲ့တစ်ခုချင်းတစ်ခုချင်းတစ်ခုချင်းဖြစ်လဲပြန်လဲဖြစ်သဘောလေးမပေါ်နေဘူးလားအဲ့ဒီဖြစ်ပြီးပျက်စီးတဲ့ခန္ဓာအစဉ်ကဖြစ်ပြီးပျက်စီးနေလို့သစ္စာဖွဲ့လိုက်တဲ့အခါမှာဒုက္ခသစ္စာဖြစ်နေတယ်။အဲ့ဒီဖြစ်ပြီးပျက်စီးမှုသဘောလက္ခဏာလေးကိုလန်းလို့လန်းလို့လန်းလို့ဉာဏ်လေးနဲ့တွေ့ကြည့်တဲ့ဉာဏ်တတ္တိလေးကမေဃသစ္စာဖြစ်နေတယ်။ဟုတ်တယ်နော်။ခန္ဓာနဲ့ဉာဏ်နဲ့ပေါင်းပြီးနေခြင်းကြောင့်ဒုက္ခသစ္စာမှာမေဃသစ္စာတို့ဒုက္ခသစ္စာမှာမေဃသစ္စာတို့ဉာဏ်သိပြီနည်းနဲ့အဲ့ဒီချိန်မှာတဏှာဥပါဒံကသမုဒိယသစ္စာရပ်နေတာ။ရာဂဓာတ်ကြီးဒေါသဓာတ်ကြီးမောဟဓာတ်ကြီးတတိငါလောကီနိရောဓသစ္စာဆိုင်နေတယ်လောကီနိရောဓသစ္စာတွေစိုက်ပါများရင်မြန်မကြခင်မှာလောကုတ္တရာနိရောဓသစ္စာဖြစ်ခနင်းမဆေးရောအာယုံကြီးအေးတဲ့နေရာကိုညှက်လိုက်တဲ့အချိန်မှာအပေတကားပိတ်တဲ့အချိန်ပေါ့ကဲအပေတကားပိတ်လိုက်တဲ့အချိန်မှာအပေတကားပိတ်တဲ့အတိကိုအနှဲ့လို့ခေါ်တဲ့သူတော်ကောင်းတို့ကြီးဘာလို့ခေါ်တဲ့အနှဲ့လို့ခေါ်ပါဗျာအာရဲ့အနှဲ့ဘဝရဲ့အနှစ်ပြန်ပြောပါဦးဘဝရဲ့အနှစ်ပါဗျာပြန်ပြောပါဦးဘဝရဲ့အနှစ်ပါဗျာဒါကြောင့်ဘဝဆိုတာဒီလူဘဝကုသိုလ်ပြုဖို့ဖြစ်ပေါ်လာသောဘဝပြည်တော်နိုင်ငံခြားသောအမေရိကန်ရောအမေရိကန်နိုင်ငံရသားတွေကဘုန်းကြီးမေးတယ်ဘာလို့လူဖြစ်တာလဲမီးတယ်ဘုရင်တလုံးနဲ့ဖြစ်တယ်ကုသိုလ်လုပ်ဖို့လူဖြစ်တာပါတိတ်သဘောကြပါလူတိတ်သဘောကြကြဘာလုပ်ဖို့လူဖြစ်တာကုသိုလ်လုပ်ဖို့လူဖြစ်တာဘုန်းကြီးရဲ့ကိုယ်စိတ်အတိုင်းပြောတာနော်ဘုရင်သာသနာနဲ့ရောက်လာရွေးတယ်ဘုရင်အသက်16နှစ်16နှစ်နဲ့4လမှယဟန်ဖြစ်ဘဝရောက်လာအသက်20တဲကို4လဝင်မှ6လမှာဘုရင်ကိုရင်ဝတ်တဲ့2လ3လပဲနေနေရတယ်။16နဲ့6လမှာဘုရင်ရံခံဖြစ်တယ်။ရွေးတယ်။မိဘတွေရွေးတာကတမျိုးကိုရွေးတာတမျိုး။နောက်ဘယ်နေရာမှာနေကုသိုလ်များများလုပ်ရမှာလဲ။ကုသိုလ်များများလုပ်ရတဲ့နေရာကိုငါရွေးမယ်။ဘုရားသာသနာတော်ကကုသိုလ်များများလုပ်ခွင့်ရမယ်။ကုသိုလ်လုပ်ဖို့အတွက်ငါပရိယတ်တိတတ်ရမယ်။ပရိယတ်တိကိုတက်ကျုံးပြီးပရိယတ်တိပြည့်စုံပြီဆိုရင်ပฏิပတ်တိအလုတ်ကကုသိုလ်များများဖြစ်တဲ့အလုတ်ဟုတ်တယ်နော်ပရိယတ်တိရဲ့အချိန်ကံပေါ်မှာပฏิပတ်တိအဖြေမှန်လေးတွေရရင်ငါကုသိုလ်တွေတည်ပြီ။အဲ့တော့ဘုန်းကြီးတို့တရားဓမ္မပြီပရိယတ်တိကအချိန်ကံဇာပိကျမ်းကသင်တော်မူကြတဲ့ဇာရောတန်ဃာတော်များဒီနေ့ပရိယတ်ရီစာသင်လိုက်တင်ရရဲ့ဆရာတော်များအလွန်ကျေးဇူးများတဲ့သာသနာတော်ကြီးပြုနေကြဒီနေ့ဘုန်းကြီးတို့ကိုင်းနေတိုင်းနေပရိယတ်ရီနေပေတဲ့မှာနေခဲ့တဲ့မျက်စိကသွေးထွက်အောင်ကြိုးစားခဲ့ရတတ်အောင်ကြိုးစားမယ်စာမီမအောင်တာမအောင်တာကိုယ်စိတ်မကူငါစတတ်ဖို့လိုတယ်စတတ်ရင်ကမ္မထာအထုတ်မယ်တရားအထုတ်လို့အမားတွေဝင်လာလို့ရှိငါပယ်နိုင်ဖို့တဲ့စတတ်ရမယ်လောကရာအာယုန်နဲ့တက်ဆင်လာတဲ့အခါမှာအဲ့ဒီလောကရာအာယုန်ကိုဖြစ်စည်းနိုင်ဖို့တည်းငါစတတ်ရမယ်။စတတ်ရင်ပေါ်လာတဲ့ပြည်သာတရားတွေကဖြစ်စည်းနိုင်တယ်။မတတ်ရင်ပြည်သာတရားတွေကမဖြစ်စည်းနိုင်ဘူးဆိုပြီးဇောက်ချပြီးစသည်ပြီးပြီးငါတော့တော်တော်ပြီဆိုပြီးသဘေကလေးလွယ်ပြီးတော့ကဲမြန်လာ6ပြီတောက်သွားလာပွေးလို့ညဦးမှာနှစ်ပေါက်20တော်တော်ကြာပါ။အဲ့ဒါညဦးမှာအမြဲတမ်းနေတာမတော်တဲ့ဝင်လာတော်လို့လာလိုက်ဟိုတော်ပါနေတဲ့ဒီတော့အဲ့တလို့ပဲကိုယ့်ရဲ့ဘဝနှလုံးသားကိုအလှဆင်တာတရားဓမ္မတွေဘဝလှဆင်ရတယ်နှလုံးသားကိုလှဆင်ပါဘုရားဒါကကိုယ့်ရဲ့ဒီနေ့ကိုယ့်ရဲ့ညီကိုမောင်နှမအရွယ်အားလို့မိသားစုလို့သဘောထားပြီးကိုယ့်ရဲ့မိဘညီကိုမောင်နှမအရွယ်တူတူမလေးတွေဟေးလူငယ်လေးတွေကစနှလုံးသားကိုဘာလို့ရမလဲလှဆင်ပါဘုရားလှဆင်ပါဘဝလှဆင်ရမယ်နှလုံးသားကိုလှဆင်ပါဒီနေ့ကိုယ်တည်းပဲသမီးလေးကပြောတယ်တပည့်ဘုန်းဘုရားတရားစကားဝင်ရင်လို့လူငယ်လေးတွေဒီစိတ်လေးရှိပြီဘုန်းကြီးသိချက်တာလူငယ်လေးတွေတရားအထုတ်ခြင်းနဲ့တရားအထုတ်တယ်တရားသည့်ဖြစ်ခြင်းနဲ့ဒီပုဂ္ဂိုလ်လေးစားတဲ့ချက်ခင်တဲ့
သာသမီအွယ်လေးဒီကိုကိုယ်တိုင်ကလည်းပဲဒီအတိလေးကိုရကျင်တဲ့ရအောင်အားထုတ်လာခြင်းကြောင့်အားထုတ်လို့တဲ့ပုံကိုယ်တွေအများတဲ့အားပေးတယ်အခုဘုန်းကြီးရိတ်တော်သူလူမောင်ရောက်ရတထောင်ကျော်ကျော်သွားပြီဟိုအေးဘီအေးဘီခွန်းင်းနေစတော့လက်ခံလို့မရတော့အဆောင်ဦးတွေကဒီလောက်ပဲလက်ခံလို့ရအဲ့တော့လောကမှာယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်တရားဓမ္မတွေဘာအသိရှိဖို့တော့တယ်တရားအတိကိုအနှစ်လို့ခေါ်တယ်နော်ဘဝရဲ့အနှစ်သာရဆိုတာဒီအတိပဲဘယ်လောက်ရှမ်းတာရှမ်းတာမီလီယံတထီးဖြစ်နေပြီစီဘုံကြီးနေပြီစီမြို့ချမေချိုးမိုးပြန်နေတဲ့ဘုံကြီးရဟန်းတော်တွေဖြစ်နေပြီစီအဲ့ဒါတဘဝတဏ္ဍဆာတခဏလေးပဲကြောင်ကြီးကံကြီးရိတ်သားကြီးဘယ်လောက်ကြီးနေကြီးနေကိုယ်နောက်ကဘာမှယူသွားလို့မရကြည်ဘုန်းကြီးအခုကြွလာတယ်ဘုန်းကြီးနောက်ကဘာများယူလာသလဲအာမယူမသွားဘူးနော်ဘုန်းကြီးယူထားတာကသီလသမာဓိပညာဒါနကိုလည်းပဲလူနေတယ်တရားဓမ္မတွေကိုလည်းနှိစ္စတဲ့ပုဂ္ဂိုလ်လည်းတုံးပြီးတယ်ကိုယ့်ရဲ့ဘဝမှာမိမိရရှိတဲ့ဘဝလေးကိုကုသိုလ်ဖြစ်မဲ့အလုပ်တွေအကုန်လုံးဘာဖြစ်မဲ့အလုပ်တွေကုသိုလ်ဖြစ်မဲ့အလုပ်တွေအကုန်လုံးအကုသိုလ်ဖြစ်မဲ့အလုပ်တွေကိုမလုပ်နဲ့အကျွေးမထပ်ဖို့လိုတယ်ဘဝတက်တန်းတူတယ်နော်တက်တန်းတူတဲ့အခါမှာဒီရဲ့မိမိရဲ့စိတ်ဆင်းရဲမှာရှားပါရှားပြီလို့ရရှိတဲ့ပစ္စည်းဥစ္စာတွေကထုံ့လို့ပြီးတော့ဘယ်မှာမြုပ်နှံပြီးပါပရိယတ်တိသာသနာပฏิပတ္တိသာသနာဟုတ်တယ်လားမြုပ်နှံရမှာကပရိယတ်တိပฏิပတ္တိပရိယတ်တိစာသင်တော်မူရတဲ့ဆရာတော်တန်ခါတော်မြန်လွတ်အပ်တာလေးကိုပံ့ပိုးပေးပရိပတ်တိရိတာလေးမှာလိုအပ်တာလေးကိုပံ့ပိုးပေးနားလည်ပြီနော်လက်တွေကိုယ်တိုင်ကိုကြလဲပဲကျင့်ပေးပါဦးလူယုံနဲ့မပြီးသေးဘူးဟုတ်တယ်လားလောကမှာကုသိုလ်မရှိရင်တော့ဘဝဆင်းရဲတတ်တယ်လေဒါနမပါတန်တရာမွဲကနေတတ်တယ်ဒါနမပါတန်တရာမွဲကနေရမယ်သီလမပါတန်တရာလဲကနေရမယ်သမထမပါတန်တရာစေစင်းရဲကနေရမယ်ဝိပဿနာမှာပါတန်တရနိဗ္ဗာန်ွယ်လိမ့်မယ်ဒါနလည်းရှိရမယ်သီလလည်းရှိရမယ်တမထလည်းရှိရမယ်ဝိပဿနာလည်းရှိရမယ်အာလုံးစုံမှချမ်းသာရနားလည်ပြီနော်အာလုံးကုသိုလ်ကောင်းမှုနေရာတွေပြည့်ဝတဲ့ပုဂ္ဂိုလ်တွေယဟန်ဖြစ်စေလူဖြစ်စေမြေတီပုဂ္ဂိုလ်မဆိုးနှလုံးသားထဲမှာဒါနအာရုံနဲ့ဒါနကုသိုလ်ကောင်းမှုတွေဖြည့်ထားသီလကုသိုလ်ကောင်းမှုတွေဖြည့်တာဝိပဿနာဘာဝနာကုသိုလ်ကောင်းမှုတရားတွေနှလုံးသားထဲမှာဖြည့်ထားသောပုဂ္ဂိုလ်သည်သိရမှာကိုမကြောက်ဘူးနော်သိရမှာကြောက်ပါမလားကြောက်ပါပါကိုရမှာကိုလည်းကြောက်ပါပါဘယ်ကြောက်ပါမလဲဘာတွေရှိထားပြီးပြီငါမှာအာကိုစရာရှိပြီငါမှာဒါနကြည်လိုက်ပြန်တော့ဒါနကုသိုလ်ကောင်းမှုတွေအာသာသနာတော်တို့ကြီးစုများပြားအောင်ငါကုသိုလ်ကောင်းမှုတွေပြုလုပ်ထားပြီးပြီသီလတရားကြည်လိုက်ပြန်တော့လေလူတွေမှာငါးပါးပြင်စီခါဝပထုကဲ့သို့မြဲမြန်းခြင်းနော်ခန္ဓာကိုကြည်လိုက်ပြန်ဝိပဿနာဉာဏ်သိရသည့်ယုတ်ဒီယုတ်ဒီနံဒီခန္ဓာငါးပါးယုံနံဓမ္မသင်္ခါရတို့အပေါ်မှာထိုးထွင်းဉာဏ်လို့ဖြင့်ဩခန္ဓာတစ်ကိုယ်လုံးမှာစပေစံကြောင်းကလာခြေသေးနဲ့သဲကိုတစ်ကိုယ်လုံးဉာဏ်နဲ့ချုပ်ကြည့်သည်ရှိတော်ဩဘာတကွမြဲမြန်းခြင်းမရှိတဲ့ခန္ဓာကြီးပါတကားမနေ့ကနဲ့ဒီနေ့မတူတော့ပါလားဒီကနေ့ကျမနေ့ဖြင့်ပုံစံပြောင်းလဲလာမှာပါလား။ဘာဖြစ်လို့လဲမေး။ခန္ဓာကိုယ်ကပြူလာလို့လား။ဩလာလို့လား။ဩလာလို့ပါဗျာ။ဩလာတယ်နော်။ခန္ဓာကိုယ်စရာထောင်းလေးတော့ပြောင်းအိလို့ယွင်းရော။နောက်ပြန်လို့မပြူပါသေးရှိကိုယ်သာအုံမြဲစရာထဲမရဏလာသည်လို့ရှိတော့လေးရှူလေးဒီမန္တလေးဆရာတော်ဘုရားများမိန့်တော်မူတဲ့လေးရှူလေးပုံစံအတိုင်းပဲခန္ဓာကိုယ်စရာထောင်းတော့ဘာဖြစ်လာလဲ။ကြောက်ဤနာတယ်ထလို့မကောင်းဖြစ်လာတယ်ထိုင်လို့ကောကောင်းဖြစ်ပါလေလေးလာပြီနော်ထိုင်တယ်ပြီတယ်ကြောက်လာတယ်ဘာမှအာကိုးစရာမရှိပါလားအာကိုးစရာကမရှိပါလားဆိုတော့နောင်တတွေဖြစ်လာတယ်ဟုတ်တယ်လားနောင်တ10ပါးထဲမှာနောက်ဆုံးနောင်တ20ချက်ကြည့်ပါလားပညာရှိကနီးခံမမတ်နော်အစားလည်းပြောမယ်ဆိုရင်အော်ငေခါကလည်းမသိပညာဥစ္စာမဲ့ဆိုသူကိုရှိပဲသူတဲ့တတ်တာသူမရနဲ့ပြမစုံမိပစ္စည်းရှိနေရဲ့စိုးစီမလူဟောနောင်တဖြစ်မဲ့ကြောင်းနေရသည်ပစ္စည်းရှိလေစိုးစီမမျိုးငွေမျိုးမိဘမပြည့်ရနဲ့ဆုံးမမနာ
ညာရှိကံဤကံမမအမျက်မဲ့ဣဇေပြည့်နေကြည်တဲ့ဇရာဥသောခဝဲပူဇာနောင်တရတဲ့စွာသည်အမျက်မကျင်းဣဇေချင်းသုံးပါမနာပညာရှိကံဤကံမမယံပညာရှိလူပညာရှိတဲ့ပုဂ္ဂိုလ်ရဲ့အဆုံးမဖြစ်တဲ့နိဗ္ဗာန်ရောက်ကြောင်းတရားတော်မြတ်မလိုက်မနာမကျင့်မကြံမာမထုတ်တဲ့ပုဂ္ဂိုလ်တို့သည်ဘယ်ရှိမှနောင်တဖြစ်လာနိုင်မယ်ဒီကံဤမှာမမျောလင်းမင်းနဲ့ယောဂရင်တို့ဒိန်းနေဝင်လာပြီဆိုမှဖြင့်မိဒီပုဂ္ဂိုလ်အမိဘအဖိဘလည်းငါလောက်ကြတဲ့ကြည်သမောဘာမှဘသူကမကင်နေပါမင်းနဲ့ယောဂတဘောကြီးနဲ့ဖုတ်လိုက်ဖုတ်လိုက်ဖုတ်တဲ့ကဲတီဝဲဝင်သွားမယ်ဆိုရင်နှလုံးမသာရစိတ်နဲ့သိရင်ချမ်းသာတဲ့နေရာလားဆင်းရဲတဲ့နေရာလားဆင်းရဲတဲ့နေရာပါဗျာဒီချိန်မှာကျမ်းမာစီတုံးကတော့ကိုယ့်ကိုယ်ကိုဘာမှဘသူမှအေးမဆိုင်စရာမလိုဘူးနော်နာမကျမ်းဖြစ်လာပြီမမျော်လင်းမဲ့ကိုယ့်ရဲ့တက်တန်းကကုံသွားနားလည်ပြီနော်ဘုန်းကြီးတို့ကိုကံဒီဟူသောဒါရိုက်တာကြီးကမင်းလူဖြစ်ရဲ့နှစ်ပေါင်းပဲ20ပဲနှစ်နဲ့ပဲနှစ်လပဲနှစ်ရင်ပဲနှစ်နာရီပဲနှစ်လပဲနှစ်နာရီပဲနှစ်စက္ကန့်ပဲမနက်ပဲနေ့မှာပဲလူယောဂနဲ့ပဲလူနာသိရမယ်လို့ပါပီးသားများပြေးမလို့ဘူးမင်းကတကတယောက်မိမာအတိအသက်50နဲ့ရှင်းနေတော့ရှိမှထင်တယ်။ငါဘယ်အောင်နေဘယ်အောင်နေဆိုပြီးတော့ဘုရားရှင်တော်ရသွားတာဆဲဆဲမှာတိုင်းနေပြီးွားချစ်တော်လို့မထုတ်လိုက်ရဘူး။နော်။ကဲဘဝတတန်းတနည်းကပဲကြောင်းလာပြီးအလူရံပစ္စည်းတွေလာဖို့သေးတယ်။နောက်တနည်းမရှိတော့ဘူး။ဟုတ်တယ်လားတည်ရည်ရကအဝေးကြီးလားအနည်းလေးလားနည်းလေးပါဘာကုံတဲ့နေ့ကံကုံအင်းကံကုံမိုးကြုံလက်တွဲဖြုတ်ကသို့တော်ဆောက်ရင်ခရီးနင်းသည်တို့လီဧည့်သည်ဘာတကားမဟုတ်လားအင်းရှင်လားဧည့်သည်လားဧည့်သည်ပါဗျာအခုဒကာရမနေတဲ့အိန္ဒိယကိုပိုင်အိန္လာတဲကိုခမ်းလားတဲကိုခမ်းပါဗျာကိုထုတ်ကလေးနဲ့ကိုအချိန်နာကြီးစီးတဲ့နေ့မှာဘသူ့လက်ထက်သွားရမလဲအင်းကစီးပေးရမယ်နော်ပါစီတဲ့နေကံကုံနေစီနာယီစီတဲ့နေအချိန်နာယီကုံတဲ့နေမှာဒီအိမ်မှာနေခွင့်ရပါအောင်မလားရပါပါဘာတော့ယဟန်ဖြစ်ဖြစ်လူဖြစ်ဖြစ်ဘုန်းကြီးတို့လည်းပဲအချိန်နာယီစီတဲ့နေမှာကြောင်းကဆင်းပေးရမယ်ဒါရောမလို့အချိန်မစီခင်နေမှာဘာလို့ရမယ်နှလုံးသားထဲမှာဓမ္မဆိုတဲ့အသည့်ဒီမထိန်ရမထက်ရဘူးလားဟုတ်ပါပါဘုရားဒီကုသိုလ်တရားတွေမဖြစ်ထားရဘူးလားဖြစ်ထားပါကုသိုလ်ရိက္ခာတွေဖြစ်ထားဟုတ်တယ်နော်ဟုတ်ပါပါဒီကုသိုလ်မိသားစုတို့ခွင်တို့ညနာမင်းတို့အဒီလို့လို့လို့မှရှင်းမနာမဟုတ်ဘူးကုသိုလ်ကောင်းမှုတွေများတာရှိနေတယ်ကုသိုလ်ကောင်းမှုတွေဒီထက်မှရှိအောင်ကြိုးစားဖြစ်ပါပါဘာလို့မှလဲဗျာချာပါသာသနာတော်ကြီးညှို့နာပေးပါသီလလေးတွေမြဲပါစေဝိပဿနာဉာဏ်လေးဤနှလုံးသားထဲမှာတည်အောင်လဲလုပ်ထားဦးနားလည်ပြီနော်ပြပါဗျာဘာလို့မှလဲဗျာအားလို့ကိုသားသမီးသုံးယောက်ကြီးသားသမီးသုံးယောက်အတွက်သူ့ဖုံးလေးပုံစံလေးချထားသူတို့အတွက်ပုံစံလေးကြိုတင်ချထားပြီးရင်ကိုယ်ပိုင်အလုပ်တွေများများလုပ်နားလည်ပြီနော်ဘာလုပ်တွေကိုယ်ပိုင်လုပ်တွေဘုန်းကြီးတို့ကတော့ပုံပုံစံပြအနေအားဖြင့်တော့ဘုန်းကြီးတို့ကကိုယ်တိုင်ကြိုးစားထားတယ်ကိုပင်မနဲ့တော်တော်လေးကြိုးစားရတဲ့ကိုရှိတော်ရလမ်းပွင့်သွားပြီ။နော်။အဲ့ဒါညမကြခင်မှာကွန်ကရစ်လမ်းဖောက်ပဲ။ကွန်ကရစ်လမ်းကြီးပြတ်အောင်လုပ်ပဲ။ဒါလုပ်ပေးသွားမယ်။ကိုအမှတ်တရအမှတ်ရစရာလေးကြီး။အခုမိတော်ရကြောင်းမှာစီတစုတက်လိုက်တယ်။သေမောင်ကုန်းတော်ကြောင့်ပုံသွားပြီ။အခုတမန်ရောတစ်ဆောင်လာပြီးသွားပြီ။နော်။သေမောင်5000လောက်ကိုအဲ့ဒီမှာရတဲ့နဝကာမမှာလည်းအခုပန့်ကိုပေးထားတယ်။မင်းကြီးကပုံမှာတရားဟောလာတယ်ကံတော်ကြီးမှာ3ညတရားဟောတယ်။သိ50နဲ့တင်တော့ရတာဒါကိုဟိုဒီနေ့ပဲတမန်ဟိုဆိုကဲတကားရီတော့လမ်းလို့ဟိုတူယူထားလိုက်စီစဉ်လိုက်ဘာဖြစ်လို့လဲဘုန်းကြီးတို့အမျက်ဆိုတာဘဝမှာမှတ်တမ်းတင်စရာဆိုတာကုသိုလ်ပဲရှိတယ်မဟုတ်လားပြောပါဗျာဘုန်းကြီးပထမပြောလိုက်တဲ့စကားလုံးนี่ကုသိုလ်လုပ်ဖို့လူဖြစ်တာဘာလို့ဟိုကုသိုလ်လုပ်ဖို့လူဖြစ်တာဗျာဒါကုသိုလ်ဆိုတာမြန်မြန်ပြုလုပ်နိုင်မှာမဟုတ်ဘူးနော်ဟိုတစ်ချက်တည်းတပွဲကလေးစွန်းစွန်းတမန်လေးတွေကိုနိုင်ရနိုင်ရလေးတွေကြိုးစားမယ်ဆိုရင်ဘဝမှာမမေ့နိုင်တော့ဘူးနော်မိမိရတဲ့အတိတ်ဒီတရားနာကုသိုလ်သီးလားကုသိုလ်ပါဗျာငါဒီနေ့သာသနာတော်ကြီးတဲ့ဒါနကုသိုလ်ရေဘယ်လောက်ပြုတ်တယ်လဲ
ပြီးလာကုသိုလ်ကောင်းမှုတွေငါဘယ်လောက်စောက်ထောက်လိုက်တယ်ဝိပဿနာဉာဏ်လေးတွေဘယ်နှစ်နာရီလောက်ဘယ်နှစ်မိနစ်ဘယ်နှစ်စက္ကန့်လောက်ငါပွားများလိုက်တယ်ကဲအဲ့ဒီကသတိထားရမယ်တရားရမှာကိုရဲ့နော်တရားဆိုတာကနည်းတယ်များတယ်မရှိဘူးနော်စက္ကန့်နဲ့စက္ကန့်နဲ့ပေါင်းစည်းပါများလာတဲ့တရားအတိပီနှလုံးသားထဲမှာတည်ပြီးတည်ပြည်လာတာဗျအိမ်သာတက်နေရင်လည်းခန္ဓာကိုယ်ညာလေးနဲ့စိုက်ပြီးဩမမြဲတဲ့ခန္ဓာကြီးပါလားတခါတည်းဒါလေးစကြောလေးရဲ့တင်းလိုက်ပြီးဘိုက်တဲ့အောင့်တော်တို့ဩမမြဲတဲ့ခန္ဓာကြီးဆင်းရဲတဲ့ခန္ဓာကြီးပဲကိုအဲ့ဒါလောက်ကြီးတုံးတက်လိုက်တခြားနဲ့ရတုံးတက်လိုက်အဲ့ဒီတုံးတက်လိုက်တဲ့အချိန်မှာဖြစ်ခဲ့တဲ့ကုသိုလ်စိတ်ဟာလက်ဖြောက်တရီတွေမှာကုသိုလ်စိတ်ပေါ့ဂရီတသိမ့်မကနှလုံးသားထဲမှာကြံလိုက်တယ်ဗျာရုပ်နာကတော့ဖြည်းဖြည်းဖြည်းသိသွားတာပဲကုသိုလ်တတိကြံလိုက်တာနော်အဲ့ဒီကုသိုလ်တတိဒါနကိုလောဘရဲ့ညီနဲ့ဒါနကုသိုလ်တွေဒေါသရဲ့ညီသီလကုသိုလ်တွေမောဟရဲ့ညီနဲ့ဝိပဿနာဉာဏ်လေးတွေဟာစက္ကမတဖြည်းဖြည်းစုစည်းပါများတဖြည်းဖြည်းကြီးထွားလာပြီကုသိုလ်တတိတွေအာကောင်းလာတာအာကောင်းရင်အာကောင်းရင်ဝိပဿနာဉာဏ်ရဲ့ရင်ကျင်းရင်းနဲ့ဖြစ်ဖြစ်ဒီမုံဉာဏ်ကဖြစ်ဆိုရင်သင်္ကတလောကဆိုအသင်္ကတတက်နိဗ္ဗာန်တက်ကိုမြကန်သွားမယ်ဆိုရင်ဘာတကားပိတ်ပြီအပေတကားပိတ်တာသူတစ်ပါးကပိတ်ပေးတာမဟုတ်ဘူးနော်ကျင့်ယူရတဲ့သူတော်ကောင်းတို့ဒဂရမတွေဘာလို့ရမလဲတရားဆိုတာဘာလို့ယူရမလဲကျင့်ယူရမယ်ကျင့်မှရတဲ့အလုပ်ကဒီလုပ်ပဲကမ္ဘာလောကမှာဘာသာတကဘာသာအများကြီးမွတ်စလင်ဘာသာအစ္စလာမ်ဘာသာသူ့ဘာသာဒါနရှိတယ်သူတို့သီလရှိတယ်သမထရှိတယ်ဘာသာတိုင်းမှာဒါနသီလသမထရှိတယ်ခရိယဘာသာမှာတော့ကြည့်ပေကဆွန်ကျဲခြင်းအလွန်အားကောင်းတယ်တချို့ပုဂ္ဂိုလ်တွေနိုင်ငံရမှာဆိုရင်တည်တန်းတာရေးထားခဲ့တယ်အလောချမ်းသာတဲ့ပုဂ္ဂိုလ်ဟောငါသီလသွားလို့ရှိဗန်ထဲမှာမီလီယံဘလောက်ရှိတယ်ဒါကိုအလုံးစီးရင်ငမ်းပါတဲ့နိုင်ငံအတွက်ပံ့ပိုးပါဤလူတန်းပါဤတည်တန်းသာရေးထားခဲ့တယ်အဲ့ဒါခရိယံဘာသာတွေများတယ်နော်ဒါနရှိတာပြောတာဘယ်မချမ်းသာပဲနေမလဲဒကာရမတို့ရဲ့ဗုဒ္ဓဘာသာမှမဟုတ်ဘူးနော်ပေးကံစွန့်ခြင်းမှုရှိတဲ့ပုဂ္ဂိုလ်မှန်တယ်များတို့သည်ဘယ်ဘုံဘယ်ဘဝရောချမ်းသာတယ်ဗျဒါနကြောင့်ချမ်းသာတယ်သီလကြောင့်ယောဂကင်းတယ်တမထပတိစိတ်လို့စိတ်ချမ်းသာတယ်ဟုတ်တယ်လားအဲ့ဒီဘာသာတို့ထက်ဒီဘာသာတို့ထက်မြင့်မြတ်တဲ့ဘာသာကဗုဒ္ဓဘာသာဝိပဿနာတရားသာတယ်သစ္စာလေးပါဟုတ်တယ်နော်ဘိနုဗုဒ္ဓဘာသာကဘုဘာသာတွေတဲ့တာရာကသစ္စာလေးပါတာလေနားလည်ပြီနော်ဒုက္ခသစ္စာကိုပိုင်းခြားသိတဲ့အသည့်အပယ်လေးပုံရောက်စေတဲ့သမုဒိယသစ္စာကိုပယ်တတ်တဲ့အသည့်ဝိပဿနာဉာဏ်လေးတွေကျင့်ကြံဝါများအောက်ထုံးနေတဲ့မကသစ္စာအသည့်ဒုက္ခတွေချုပ်ငြိယူသိတဲ့နိဗ္ဗာန်ချမ်းသာကိုမြှုပ်ကိုင်းတတ်တဲ့အသည့်အဲ့ဒီအသည့်လေးချက်တာလေးဘာသာတွေတဲ့တာရာကဒီတရားပဲရှိဒါနလေးလောက်နဲ့ဘုရားသာမားဒါနရှိတယ်။သီလလေးသူတို့မှာလည်းသီလရှိတယ်။ပရိနိစိတ်တည်းရတဲ့သူတို့မှာပရိစိတ်နဲ့တပုံကြီးပဲ။ခရိယဘာသာပရိတိဉာဏ်စိတ်ပဲ။နော်ဟိန္ဒူဘာသာလည်းပရိစိတ်ရှိတယ်။မွတ်စလင်ဘာသာလည်းအခုစောင့်နေ။အကုန်သူတို့မှာရှိတယ်ဒါနသီလတမထရှိတယ်။ဗုဒ္ဓဘာသာမှာဘာရှိတယ်။ဝိပဿနာဒါတာတယ်။ဝိပဿနာဉာဏ်လေးမှမကျင့်တတ်သေးဘူး။အမထုတ်တတ်သေးဘူးဆိုရင်ဒီပုဂ္ဂိုလ်ဟာအဝါနဲ့အတူတူပဲ။ဘာနဲ့တူလဲ။အဝါဆိုတာဘာပြောလဲ။အဲ့ဒါကိုပြောတာ။ဟုတ်တယ်လား။ဘာနဲ့အတူတူ။အဝါနဲ့။ဟောရင်းအဝါနဲ့တူတယ်ပေါ့။ဟုတ်တယ်လား။ဒါဆိုရင်ဒီကရမိုက်တဏ္ဍာမှာမကျင့်မဖြစ်တဲ့အလို့ဒီတရားအလို့။နားလည်ပြီနော်။ဝိပဿနာဉာဏ်လေးဒီအမထုတ်ရင်မဖြစ်တဲ့အလို့ဒီအလို့။ဒါဘုန်းကြီးတို့ကတော့ကိုယ်လည်းအလို့လို့တယ်။ဘိနုအေဘီလာနောက်ပိုင်းဆိုရင်ဘုန်းကြီးဝစီပြိပြီကိုယ့်ကိုအတုပ်ကိုခန္ဓာကိုယ်ကိုခိုင်းမယ်ကိုကခိုင်းတယ်ကိုကိုလည်းခိုင်းတယ်ရေးစစ်စစ်ကိုခိုင်းတယ်ဘာဖြစ်လဲဘယ်အကျိုးကခိုင်းတယ်လဲနေရင်သောတာပန်တည်ဖို့တဂရဂံတည်ဖို့အနာဂံဖြစ်ဖို့ယဟန္တာဖြစ်သွားဖို့နားလည်ပြီနော်ယဟန္တာဖြစ်မှဒီခန္ဓာဝဒုက္ခမှကျွတ်လွန်မှာဘလောက်ပဲလူထင်ကြီးဘလောက်ပုံကြီးနမကြီးအလကားအရတတခဏတနတ်စာလေးဘာမှထင်ကြီးစရာမရှိဘူးအရိယာမဖြစ်သင့်မြတ်ကာလပတ်လို့ယံဖြစ်ဖြစ်လူဖြစ်ဖြစ်အထင်ကြီးစရာတလုံးမှမရှိဘူးတရားဓမ္မတို့
Nalai bi no. Juri hora yu ne biar alagan dah dah. Kenali bi. Bogi dah dulu melu je bogi dah apa pun itu biar ada. Oh, miao siapa orang yang bogi dah. Siapa tu bogi dah mahu biar. Doka jida. Tengah asal kau masa ni boleh buat orang lu. Tengah kau, tengah bi tengah. Tengah mah, tengah kau aneh tu. Tunggu hora kau ni. Tadi waktu ni tunggu, tadi saya kata tunggu, tunggu korang. Di sana mah, betul ni makau, siu mah apa ni? Tua lagi ni, senai lor lah pe, lezat lah pe, ni makau ni fokus. Eh, di mana korang? Papi lor lezat. Eh, ni anika, pergi yuji dah mula. Besi mesu bono. Eh, di bapa lemi, tadi ati po. Di jodih ni, di kalau nama ko, batas sami buat tu. Batas aku penai buat tu. Batasa kuang ni ya, sama batasa sendiri. Okey lah. Tersalewa daya bangkai kunci kunga panjang mnyai. Biar kini batana gamne wakar belokin ni bandai. Nada lulu tik hodet gay hodet. Thalu mnyam degaran mad hodet. Tapi mek kananya mnyaku, kananya yosijine. Okey lah, karena mata ya, ati diri jangan ye si jine. Di ati diri, di karena mah itu nanti mah, sini dua bisu ye, poi mian itu ya, jom niat tak di ati be. Ada bi no? Liu ne, ya mani ne, dana lau ne, ya mani ne, dila lau ne le. Ngaji zombie zombie, ati maji ne, ngabadi seda bisu bila poi mian mian ne oh. Apa yang agam, apa itu ibu? Okey lah, tercinta bi balu ya om. Daya ati di kembi bah. Kedaya di dalam kana kui kui ini thayya nari dia cipta nari jauh thayna roh degar ramai kana kui ya. Kedaya tara sinya dah. Menyong lah bukan. Di kana kui mesti leh mesti kana degolo ni ne cuci leh sama o kana daya yua tama ma dalolo tapi mahap ya ni bukan. Tangane tingane thungane cingane kekane kekane agane bukane amyo tu mahap ya ni ne. Pahpian nari dia nyeri ni cungji dok oh jadi pahpian nadi pahpian badi dalu jadi apa? Mielu lah, mana mielu lah? Tahu biasa apa ya sih? Anisa tu kul nadi. Ruban begawe Anisa. Ruban dosen ni bantu kau dah dah lisan ni bantu kau dah dah tu biar di sana tu hari kerja kau kena kau jadi. Wei nama lekana amian mabia pahpian ni dia bawa tan tu tu bodi. Anissa Mie-Mian-Jin Mishita Kanakoyi Pshibabhi Khayajina Kongkang Pshisini-Jinyo Anissa Mamiyato Kanakoyi Pshibabhi Payajina Amyusungo Yoga Vina Dobhi Sesambini-Jinyo Dokka Sien Lababhi Adara Gatina Anitara Bada Kuyema Chavvedu Maya Jinyo Anitta Kanakoyi Pshibabhi Rupan Begawe Anissa Vedana Anissa, Tinya Anissa, Tinkara Anissa, Vajana Begwe Anissa Pekawe Unadhi Dukabe Malwakin Lohnya Chita Chitami Ipanglu Rupan Dini Tinya Nani Rekhari Tino Yakana Goyidi Pabyan Ni Chinyok Mamye Dokkana Okey lah Sinla Dota Vedana Ruvye Pijani Chinyok Mamye Dekkana Yule Mamye Bu Vedana Le Mamye Bu Mata ni deh, tinya sura ayong liga le, mami ibu. Amin memerhati osis sopi ni deh, tinggara sura tabuga le, mami ibu. Ayong mana ni deh, tipi ni deh, segliga wujudnya kanaga le, mami ibu. Dau payaga, rupa anisa wujudnya anisa tinya tinggara wujudnya ambik anisa. Cedaru deh, cedamiru. Tindu ya si cahdo hari kanaga baru di baru mami mianji masih buku, mianji. Tudia doka todam jadi. Ruban begawe doka, wedna doka tinya doka tinggara doka wajana begawe doka. Begawe, begali bahasa cinta milo. Ruban tungsen napa kau dah tak lisan napa kau dah tak tuh beti sautano. Hari taji lebaru berfasi dah tak hari kena goji di doka siye ni le, masih ye bula. Tiada mari, oh dia hore simpia, simpia kau. Tekan tetapi pun, pelan bawa time itu dia hore ni. Simpia lupa urin nale, masih buru. Tiada tiada, tiada tiada. Poinu kanale, tiada mari kanan adun be, kanan ngawa adun no. Okey lah, kanan tu miri ma,
အမြဲတမ်းဘာဖြစ်နေလဲဖောက်ပြန်နေတယ်ပြီးတော့စီးရင်နေတယ်ဖောက်ပြန်ပြီးဘာဖြစ်နေလဲဖောက်ပြန်တဲ့သဘောကရုပ်ပိုင်ဆိုင်ရာရုပ်ကဖောက်ပြန်မှုတွေပြင်းထန်လွန်းလို့စိတ်ကဘာဖြစ်ရလဲဩပင်မလိုက်တာပင်မလိုက်တာအိုးတခါတည်းမလှုပ်ရမနေနဲ့ဖြစ်လာတယ်မရွှေ့ရနေလို့မရဖြစ်လာတယ်ရွှေ့ရဟိုဘက်ကိုရွှေ့ရဒီဘက်ကိုပြောင်းရပင်မလိုက်တာကဲအဲ့လိုခန္ဓာရဲ့ဆင်းရဲမှုလေးတွေကိုဆင်းရဲတဲ့အယုံကိုဆင်းရဲမလန်းပဲကြည့်နေခြင်းကြောင့်အမှန်ကိုကြည့်တာလားအမှားကိုကြည့်တာလားအမှန်ကိုကြည့်တာပါဗျာတရားဆိုတာခန္ဓာကိုစိုက်ကြည့်တယ်စိုက်ကြည့်တယ်ဆိုတာမရှိတာကိုကြည့်တာလားအရှိကိုကြည့်တာလားရှိကိုကြည့်တာအရှိကခန္ဓာအတိကဉာဏ်အရှိကခန္ဓာလှမ်းပြီးကြည့်နေတာလေးကဉာဏ်ခန္ဓာနဲ့ဉာဏ်ကိုတွဲရင်ဘာတကားပိတ်မယ်ဘာတကားပိတ်ပါဗျာတရားမကြည့်နဲ့ဘုရားရှင်နဲ့တော်တော်ကပင်စဝကဇနီးမောင်နာကတ္တဗဘုရားရှင်ရဲ့တဲ့ထတော်တော်ကယဟန်တော်တစ်ပါးကခန္ဓာကိုယ်မမြင်ဘူးခန္ဓာဆင်းရဲတဲ့မပိုင်ဘူးနော်လို့ဆွန်းလုံးရင်းနဲ့လက္ခဏာသုံးပါးကိုအနည်းငယ်လေးမင်းနဲ့ပိုင်းတွေ့နာမည်သုံးရတော့ဟောခဲ့တာမှန်ပါဗျာမှန်ပါဗျာလို့လုံးရှိပြီးတော့ကောင်းကြီးခဲ့တယ်အဲ့ဒီကုသိုလ်တက်ဗျာခန္ဓာကိုယ်ကြီးကိုကိုရောစိတ်ရောနှလုံးသွင်းလိုက်တဲ့ကုသိုလ်တတ္တိလေးကဗျာဂေါရမဘုရားရှင်သာသနာဘုရားတဆူကြားတဲ့မှာညဆူကြားတဲ့မှာအပယ်လေးကိုမရောက်ဘူးတဲ့ဗျာကြည်စမ်းဘာရတတ္တိဝိပဿနာဉာဏ်ရဲ့တတိပြန်ပြောပါဦးဝိပဿနာဉာဏ်ရဲ့တတိပါတရားအတိတရားဆိုတာတတိနော်စွန်းအားနော်ကြိုက်ကြည့်လို့ရတာလားတရားဓမ္မတွေလောဘတွေမရှင်ရတော့ဤကုသိုလ်ကောင်းတဲ့ဒုက္ခငြိမ်းရပါလို့ဤလိုစိတ်မှပေါ်တဲ့ခါမှာလောဘတွေငြိမ်းလို့တဲ့စိတ်ဖြင့်တွေ့တဲ့ဒေါသတွေငြိမ်းလို့စိတ်ဖြင့်တွေ့တဲ့မောဟတွေငြိမ်းလို့စိတ်ဖြင့်တွေ့တဲ့လောဘဒေါသမရှင်ရတော့ကုသိုလ်အာယုအလောဘအဒေါသအမောဟကုသိုလ်တတ်တော့ပဲပြုတိုင်းပြုတိုင်းမှာတတ္တိတွေပက္ခနဲ့ပက္ခနဲ့ကျန်လိုက်တယ်အဲ့ဒီကျန်လိုက်တဲ့တတ္တိစွန်အားတွေတဖြည်းဖြည်းတဖြည်းဖြည်းတဖြည်းအားတွေပြီးပြိုးပြီးပြိုးပြီးလို့နဲ့ခန္ဓာစဉ်ဉာဏ်ချင်းပြီးတရားမှတ်ရတရားနာရင်နာရင်နာရင်နဲ့ဖတ်ဆိုရင်မှတ်စရောအာရုံရောရပ်ပြီးတော့ဒီသင်္ကတဓာတ်တွေကိုဆော့ရင်အသင်္ကတဓာတ်ဒီအိုကြီးနာရင်သိရင်မြေနိဗ္ဗာန်ဓာတ်ကိုမှတ်နေမှန်းဖတ်ဆိုရင်မျက်မှောက်ပြီးသွားတာနော်ကြည်နေနဲ့ဖြတ်ဆိုဒီရုပ်ဒီနံဒီခန္ဓာကိုယ်ကြီးပျောက်ပြီးတော့ခန္ဓာမှာရှိတဲ့နိဗ္ဗာန်ဓာတ်ညီဤတော့ညီရောဓာတ်ဓာတ်ကိုဖြတ်ဆိုမျက်မှောက်ပြီးသွားတာပြုမှန်ဒိုင်းနေသည့်တယ်မျက်မှောက်ပြီးတော့အကြာကြီးမဟုတ်ဘူးနော်လက်ဖြောက်တဲ့ဒီတော့ပဲကြံတယ်တက်သိရင်ကပြီးပြီကိစ္စပြီးသွားပြီနောက်ညာလေးကပြန်ပြီးတော့ဖူဇောတွေဇောတယ်အော်ညီသွားပါဘောလားတော့တိတာကမင်းညာညီသွားတာကနိဗ္ဗာန်ညီမှန်တိတာကမင်းညာအော်မင်းညာငြိမ်းမှန်တိပြီးတော့ဖူဇောလေးပြန်ပြီးတော့ခန္ဓာလေးမျက်မှောက်ပြည့်နိဗ္ဗာန်ဓာတ်ကိုပြန်ညှက်တဲ့ဖြစ်ဖြစ်လေးတစ်ချင်းတစ်ချင်းကြည့်ပြန်ညှက်တဲ့ကြီးပြီးပြည့်တစ်ချင်းတစ်ချင်းမဲဇောတစ်ချင်းတောက်ပြီးရိုးရိုးပြစ္ဆေဝနာဇောတွေဖြစ်ပြီးတော့အော်တပယ်တကားပိတ်သွားပြီကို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 မပြောဘူးလားပြောပါဗျာတရားအတိကိုပြောပြတာနော်ဒါကတရားစကားလေးဒီမှာအသေးစိတ်တစ်ခုချင်းတို့ထောက်ထောက်ပြီးပြတာဒါကပုသူတာဖြစ်တရားရမတရားရတယ်ဆိုတာဒီကုသိုလ်တွေပြည့်ဝရင်ပြည့်ဝရင်အာထုရနဲ့တရားသတိကဖတ်ဆွေနှလုံးအိမ်ထဲမှာကိန်းသွားတာနော်နှလုံးအိမ်ထဲမှာကိန်းတယ်ဆိုတော့စိတ်မှာကိန်းသလားလို့မေးမဟုတ်ဘူးနော်တရားကရုပ်မှာလည်းမကိန်းဘူးစိတ်မှာလည်းမကိန်းဘူးနော်ဘာဖြစ်လို့လဲစိတ်ပေါင်းတာမျက်တောင်တစ်ခတ်အတွင်းမှာဂရေတသိမ့်မကပျက်စီးနေတာကိုဟုတ်တယ်လားကိန်းဖို့ကိုမရလိုက်ဘူးစိတ်ရလည်းပြက်ပြီးပြက်သွားတာပဲယုတ်ကလည်းဂရေ9000ပျက်စီးနေတဲ့စယုတ်ကလည်းပြက်ပြီးပျက်စီးသွားတာပဲဒါဆိုဒီယုတ်နံအပေါ်မှာတင်စားပြီးတော့တတ္တိကကြံလိုက်တယ်နားလည်ပြီနော်ကုသိုလ်တတ္တိလေးကယုတ်နံကိုအကြောင်းရင်းခံပြီးတော့ကြံလိုက်တယ်တတ္တိအနေအားဖြင့်စံကြံလိုက်တယ်စွန်းအားအနေအားဖြင့်ကြံလိုက်တယ်အထက်တရတ္တနာအားဖြင့်ကင်ပြွယ်မရှိဘူးအဲ့ဒီတတ္တိလေးစွန်းအားလေးတွေပြည့်စုံရင်ပြည့်ရင်နဲ့ပြည့်စုံရင်နဲ့ဉာဏ်ကဘယ်ကိုကျေးဇူးပြုသွားမှာလဲဒီဓမ္မတတိတဲ့တဖြည်းဖြည်းသွန်းအားလေးပြည့်စုံပြီးတော့နိဗ္ဗာန်တက်ကိုအပေတကားပိတ်တဲ့အသည့်တွေရတယ်မို့လားဒါတရားဓမ္မတရားဆိုတာအံ့ဩဝယ်သိကောင်းတဲ့တရားဓမ္မလို့ရဲ့ဒီကဲကြင့်ပါများလာတဲ့ကမှာဓမ္မဆိုတဲ့မေတ္တမဖို့ဓမ္မလေးတွေမေညာဖွညာလေးတွေမစိတ်ဖို့စိတ်တွေကြောက်သွားတဲ့အချိန်မှာတော်ဝကိုကျေနပ်တယ်ဗျာငါလူဖြစ်ကြုံညတ်သွားပြီလူ့ဘီခိတ္တခဏအလယ်လာရရောညတ်သွားပြီ
ဖယံသာသနာတော်မှာလူဖြစ်သူနတ်ဘီဟိလို့လက်မှတ်ထောင်းနေတာဘာအသိရှိမှမရှိပါဘူးဗျာ။ဒါလည်းပြီးနော်ပြောပါဗျာ။ဒါကြောင့်တရားဓမ္မတွေကိုမိသားစုတို့သဘောထားပြီးပြောပါတယ်ဘာအသိရှိပါသေး။တရားအသိရှိပါသေး။အဲ့ဒီတရားအသိလေးတွေကိုယ်တဏ္ဍာမှာရှိနေသွားပြီဆိုရင်ဘဝစိတ်မချရဘူးလား။ချရပါဗျာ။စချရတယ်မဟုတ်လား။ အဲ့တော့ဘုရားရှင်ကဒီခန္ဓာ၅ပါးပေါ်မှာခန္ဓာ၅ပါးကိုဉာဏ်၅ပါးနဲ့ပေါင်းရင်တဲ့ဟောခန္ဓာ၅ပါးကိုဉာဏ်၅ပါးနဲ့စလိုက်တော့ဘာကြံလိုက်တယ်။မညာဖုန်ညာမဲကြံလိုက်လိမ့်မယ်။ဟုတ်တယ်လား။ပြောပါဘူး။ယုတ်ကိုတရိထာယုတ်ဝိဒနာတင်ညာတိခန္ဓာ၅ပါးပေါ်ဉာဏ်လေးနဲ့ညှက်ကဲကြည့်တဲ့အချိကအယုရိယပြက်လဲပြက်လဲဖြစ်ပြီးပြည့်စည်တဲ့ဒုက္ခသစ္စာတိရိညာကမက္ကသစ
ကညာတတိကျလိုက်တယ်ဖြစ်ပြီးပစ္စည်းနာခန္ဓာအစဉ်လမ်းမကြည့်တာညာအစဉ်ခန္ဓာနဲ့ညာနဲ့တွဲလို့တွဲလို့တွဲလို့ကြည့်နေခန္ဓာဆုံးကိုကျေးဇူးပြုသွားတာကနိရောဓတတ်မို့လားကျေးဇူးပြုလိုက်တာကတော့ကျေးဇူးပြုတာကတော့မေကသစ္စာမေကဘာဝနာတတိကကျေးဇူးပြုသွားတာနော်အယောက်ကိုတာတော့မဟုတ်ဘူးကျေးဇူးပြုသွားတာမယိမယိမနမစေတိုင်းသူဒီဓမ္မအရှင်ကနိဗ္ဗာန်တက်ကိုညွှတ်ကိုင်းပြီဆိုမဲ့တရားဓမ္မတွေလူဖြစ်ကြုံရတာဒီအတိလေးနားလည်ပြီနော်အဲ့ဒီအတိတို့ညင်လို့ပွန်လွေအောင်တို့တော်ကောင်းများကျင့်ကြံပွားများအားထုတ်နိုင်ကြပါစေကျင့်ကြံပွားများအားထုတ်စေဖြစ်တော်ဝိပဿနာဉာဏ်သည်မညာကိုကြည်စုပြုလို့နိဗ္ဗာန်ချမ်းသာတော်ချမ်းသာမြတ်ကြီးကိုလင်မြန်သောသိဉာဏ်တို့ဖြင့်ကောင်းစွာမတ်သွေဆက်ရောက်နိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓုပါဗျာကဲဘုန်းကြီးတို့ရတဲ့အရှင်လေးတွေကိုတရားအတိလေးတွေကိုအညွန်လေးပဲပေးခဲ့တာနော်အကြောင်းရင်းတော်မှဖြစ်ဖြစ်တရားဟောပေးမယ်ဘုရင်တို့ဒီတရားကတာချီအနည်းဆုံး3ရက်လောက်ဟောမှပထမတနေ့ဟောပြီးဒုတိယတနေ့အဲ့3ရက်လောက်ဟောမှပုံစံချပြီးဟောရင်ခန္ဓာကိုညံရောက်တယ်နော်ကဲဒီကုသိုလ်ကောင်းမှုတို့ကိုအာရုံပြုပြီးလက်ဥရှိဥဒ္ဒါယောမဇ္ဇနာတတ္တမပฏิပတ်တိဇာဣရာကာလံဒုက္ခယံတုပါလိတုဇိနသာသနံပရိပရိပရိပတ်တို့ဆိုသောတတ္တမစ္စာသူတော်ကောင်းတရားတို့သာလျင်ဘုရားကြိုးစားအထုလျက်ရှိကြပါပေကုန်သောယေမာဇနအကျဉ်းယံရှင်တို့အားလုံးကသောတရားဓမ္မပေါ်သူတော်ကောင်းတို့သည်ဒုက္ခယတုကြံမာခြင်းချမ်းသာခြင်းရှိကြကုန်သည်ဝန်တို့ဖြစ်ကြပါကြုံသည်ဤရာကာလရှင်မြင့်စွာသောကာလပတ်လုံးဇိနသာသနာမြတ်စွာဘုရားရှင်49ဝတ်တိုင်တွင်ဟောပေါ်ညွှန်မြတ်အပ်သောပရိယတိသာသနာပရိပတိသာနာပရိဝေဒသာနာတော်မြတ်ကြီးကိုပါဠိတို့စောင့်ကြောင်းနိုင်ကြပါစေကုန်သတည်းဝါပါဠိတို့ကိုနဲ့အသက်မငယ်ခွက်ပဲသာသနာတော်အကျိုးကိုများ၏ကို၍ကောင်းစွာမှတ်သွင်းစောင့်ကြောင်းနိုင်ကြပါစေကုန်သတည်းသာဓုသာဓုသာဓု